ဟုတ်ကဲ့ကျွန်တော်ကပ္ပရာမြို့ခင်မှာအခုပထမဆုံးအနေနဲ့ဒီကျွန်တော်တို့တော်လာရေးအတွင်းမှာကြာဆုံးသွားတဲ့အာဆာနီအားလုံးကိုကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်ကာရာပြုပါတယ်ကျွန်တော်ကပ္ပရာမြို့ခင်မှာခုနကတော်တော်ကြည်ကွဲသွားတယ်ဒါကြတော့ဒီမှာနေညာတွေ့တွေ့ခိုင်မဲ့ဖြစ်ဖြစ်ချားကျွန်တော်တို့မန်လေးရသိခံရတဲ့ညီငယ်လေးပဲဖြစ်ဖြစ်ကျွန်တော်တို့ကောင်းမွန်ဝင်သွားတဲ့ခြေဆံကိုကျွန်တော်တို့ကိုယ်တိုင်ဝယ်ပေးခဲ့တာစစ်သုံးစစ်ကကျွန်တော်တို့အခွန်အရေးတွေတွားတာဆိုတော့ကကျွန်တော်တို့ကောင်းမွန်ချိန်ပြစ်ဖို့အဲ့ဒီခြေဆံကိုကျွန်တော်တို့ကိုယ်တိုင်ဝယ်ပေးရတာတော့ခြေခွဲဆရာကောင်းတဲ့အဖြစ်မျိုးရှိအောင်လားဟောပါတော့ကျွန်တော်အခုကျွန်တော်ဘုံရွာကွယ်လွန်သွားပြီဖြစ်တဲ့အပြားဆရာကိုရှားရဲ့နိုင်ငံတော်ပြဆက်ဆိုတဲ့ကြပြကိုသစ္စာမှာဖြစ်ပါလေနိုင်ငံတော်ပြဆက်ကောင်းမပါတဲ့ယထာတစဉ်ကဘာကြီးတဲ့မောင်းဝင်လာတယ်လို့တစ်ပင်ကိုအမြင့်တွေဖြတ်ပြီးမြေပြင်ပေါ်ထောင်ကျထားတယ်လို့ဖယူဖယဲလှပါတယ်ပြီးတော့မရှူမကင်နိုင်လှပါတယ်ရေကိုဝယ်နေရတယ်လို့မကျွတ်လွတ်နိုင်ခြင်းများမိကိုဝယ်လောင်ရတယ်လို့တော်ကားခံရမှုများငါတို့ဟာဒုက္ခကိုအောက်ကျနောက်ကျရှာဖွေခဲ့မိပြီလားနှုတ်ခမ်းတွေတဆက်ဆက်တုံနေတယ်လက်တွေတဆက်ဆက်တုံနေတယ်စိတ်ဟာဆက်ဆက်တုံနေတယ်ဒီရက်မှာပျော်ရွှင်မှုတွေလူမနေတဲ့အခန်းတွေကဖျားပန်းလို့ညိုးရော်ချောက်ကန့်နေခဲ့တာကြာပြီဒီရက်မှာမျောလင့်ချင်းတွေတစ်ခက်လို့အစိမ်းချိုးခံခဲ့ရတာလည်းကြာပြီတဆက်လုံးတွေးထွက်တန်ယုံချွမြော်ခင်းအရတာဟာရှာကိုလွတ်ဆွဲနေတယ်ငါတို့မပျော်ရွှင်ခဲ့ရဘူးငါတို့ပျော်ကြခဲ့ရတယ်ကြုံဆိုင်တဲ့လက်တွေစီကြုံဟာပေါင်မုံဖြစ်ပြန်မလာပဲကြုံဆိုင်ခဲ့တဲ့ဘဝတွေစီကြုံဟာကြီးစံအဖြစ်ရောက်လာခဲ့ပါဘူးခိုးတာတပြရရဲ့ရန်ထက်ရေပေးမီပေးကဘဝတွေကိုလမ်းပေးဆွဲချသွားခဲ့တယ်ရေပေးမီပေးတဲ့မင်းပေးအန်ဒီရဲ့ကအရာအားလုံးကိုငရဲတယ်ဆွဲချသွားခဲ့တယ်။အရှင်လက်လက်တယောက်ချင်းပြက်ကြရအရှင်လက်လက်တမိသားစုချင်းတက်ပြက်ရအရှင်လက်လက်ကဘာပြက်တယ်လို့စောက်တီရမဲ့ရပြည်သူတို့ဟာတမတရဲ့ခမင်းစပွဲဝိုင်းကအသားစကိုခွေးလိုရှာတဲ့ခိုးရက်နေရတယ်။ဒီဒေသမှာအမှန်တရားဟာအတက်တချောင်းဒီဒေသမှာဉာဏ်ပညာဟာတန်ချေချင်းခက်ခံထားရတဲ့အကျဉ်းသားအာနာရှင်ဟာပြည်သူကိုလက်နဲ့နဲ့တာစကားပြောတယ်။ညီခွေးတကောင်လိုတွေးခေါ်တတ်သူဟာညီခွေးတကောင်လိုသာကောက်ကြည့်ရုံမှပြိမ့်တယ်။ဒီနိုင်ငံမှာပြည်သူကုတ်ခွေးကိုရေစုပ်ဆက်နဲ့စုပ်တယ်လို့စုပ်ယူခဲ့လို့လို့ဘလူးတစ်ပတ်ဖြစ်သွားတဲ့အစိုးရနဲ့ဒီနိုင်ငံမှာလူနဲ့သူနဲ့မတူတော့တဲ့နိုင်ငံသားတွေတော်ပြီ။နောက်တစ်ခါဆိုဘယ်အာနာယူရဲ့လက်နဲ့မှနိုင်ငံတော်အလံကိုမလွှင့်တော့ဘူး။ကြပြားစရာကိုချားဖြစ်ပါလေ။